တရားဥပဒေစိုးမိုးရေးကိုဖော်ဆောင်ရမှာအများပြည်သူအကျိုးကိုပုံမှန်သိဖို့ဆောင်ရွက်နိုင်ပြီးပြည်သူကယုံကြည်ကိုးစားထိုက်တဲ့စွမ်းရည်ထမြတ်တဲ့ရဲတပ်ဖွဲ့ဖြစ်ပေါ်ရေးဟာအလွန်အရေးကြီးတယ်လို့ထောက်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။မလ9ရက်နေ့ကနေပြည်တော်အမိုင်စီစီတူးမှာကျင်းပတဲ့တရားဥပဒေစိုးမိုးရေးအတွက်တရားမျှတမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးညီလာခံမှာနိုင်ငံတော်အတိုင
面谈及，已经在人民国家代表双语劝诫会、演讲会批过了违法游行在也有一定的反应。那这块是现在在南边南京的演讲会，每个产业领导人员报道了，一共两组讲会也展开了。当然没啥的，就是也叫做呢，这个场面也好多，所有力量的是人，也得是要不光场面母亲来去嘛，对吧？你觉得这个标准是否也有难度吧？但是你要想嘛。ဆက်လက်ပြီးထောင်ဆန်းစုကြည်ကမြန်မာနိုင်ငံအနေနဲ့မြန်မာပြည်သူတွေအေးချမ်းသာယာစွာနေထိုင်နိုင်ပြီးဖွံ့ဖြိုးတိုးတက်ဖို့ဆောင်ရွက်တဲ့နေရာမှာတရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုရရှိရေးဟာအရေးအကြီးဆုံးဖြစ်နေတာကိုတွေ့မြင်ကြရမှာဖြစ်ပါတယ်။နိုင်ငံတော်မှာဆောင်ရွက်နေတဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းတွေဟာပြည်သူတွေရဲ့ဘဝအမှန်တကယ်အေးချမ်းသာယာဖို့နိုင်ငံတော်တည်ငြိမ်အေးချမ်းပြီးဖွံ့ဖြိုးတိုးတက်စေဖို့ရည်မှန်းဆောင်ရွက်နေကြတာဖြစ်တဲ့အတွက်ဌာနအဖွဲ့အစည်းအားလုံးကမှန်မှန်ကန်ကန်ဆောင်ရွက်ဖို့လိုကြောင်းဒါအပြင်ပြည်သူတွေအေးချမ်းသာယာစွာနေထိုင်နိုင်ပြီးဖွံ့ဖြိုးတိုးတက်ဖို့ဆောင်ရွက်တဲ့နေရာမှာတရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုရရှိရေးဟာအရေးအကြီးဆုံးဖြစ်နေကြောင်းတရားမျှတမှုရရှိဖို့အတွက်တရားစီရင်ရေးစနစ်နဲ့တရားရုံးတွေဟာအားကောင်းခိုင်မာဖို့လိုအပ်ကြောင်းလွန်ခဲ့တဲ့ကာလတစ်လျှောက်တရားမျှတရေးကဏ္ဍမှာဆောင်ရွက်နေကြသူတွေအပေါ်ပြည်သူရဲ့ယုံကြည်ကိုးစားမှုကျဆင်းခဲ့ကြောင်းအဂတိလိုက်စားမှုတွေဥပဒေကိုလိုရာဆွဲပြီးကိုကျိုးရှာမှုတွေတရားမျှတမှုကိုဗလိုက်မှုကင်းစွာနဲ့ဆောင်ရွက်ပေးရမယ်ဆိုတဲ့မူတဘောပြည့်ရင်းတာတွေလုပ်ငန်းကျွမ်းကျင်မှုနည်းပါးတာတွေကြောင့်ဖြစ်ပြီးဒီစိန်ခေါ်မှုတွေကိုဦးစားပေးဖြည့်ရှင်ဆောင်ရွက်ကြရမှာဖြစ်ကြောင်းဆက်လက်ပြောကြားခဲ့ပါတယ်လူမှုအဖွဲ့အစည်းအတွင်းမှာပြည်သူအများစုအနေနဲ့၎င်းတို့ရဲ့အငင်းပွားမှုတွေကိုဖြည့်ရှင်ရမှာနှစ်ရှည်လများကျင့်သုံးလာတဲ့ဒလိထုံးစံအတိုင်းလိုင်းနာဆောင်ရွက်နေပြီးနိုင်ငံတော်ရဲ့တရားစီရင်စနစ်ကိုမိကုံမှုနည်းပါးတာကိုလေ့လာမိကြောင်းကာယကံရှင်တွေအနေနဲ့တရားရုံးကိုသွားလာဆောင်ရွက်ရတဲ့စရိတ်အချိန်လမ်းပန်းဆက်သွယ်ရေးတွေဟာကြီးမားတဲ့အခက်အခဲတွေဖြစ်နိုင်ကြောင်းအခက်အခဲရှိသူတွေအနေနဲ့တရားရုံးတွေရဲစခန်းတွေကိုလာရောက်တဲ့အခါထပ်ပြီးဝင်တော့ဝင်ဖို့မဖြစ်စေဖို့ဂရုစိုက်မှာဖြစ်ပြီးမျှတာတဲ့ဆက်ဆံမှုဥရေအရာအကာအကွယ်ပေးမှုတွေအပြည့်အဝပံ့ပိုးပေးရမှာဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ကပြောကြားပါရယ်ဆက်လက်ပြီးဒေါအောင်ဆန်းစုကြည်ကမှုကင်းကိစ္စတွေနဲ့ပတ်သက်ပြီးပြောရမယ်ဆိုတာကတရားလွန်နေတဲ့သူကတင်ပြတိုင်ကြားရင်ချက်ချင်းလက်ခံဆောင်ရွက်ပေးဖို့ဆွဆွဲခံရသူကိုထိမ့်သိမ့်ပြီးနောက်မှာရှေ့နေတဲ့အမြန်ဆုံးတွေ့နိုင်ဖို့တိုင်ပင်ဆွေးနွေးနိုင်ဖို့ခွင့်ပြုရမှာဖြစ်ပြီးတရားရုံးကိုအမှုဆွဲဆိုတင်ဖို့ရမှာနှောင့်နှေးခြင်းမရှိစေဖို့နဲ့ဆွဆွဲခံရသူရဲ့အခွင့်အရေးတွေအတွက်အပြည့်အဝရရှိစေဖို့ဆောင်ရွက်ပေးရမှာဖြစ်ပြီးတစ်ဖက်မှာလည်းတရားလွန်နေတဲ့သူအတွက်ဥပဒေနဲ့အညီကုစားခွင့်တွေရရှိဖို့ကြိုးပမ်းဆောင်ရွက်ပေးရမှာဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ငြိမ်းချမ်းရေးတည်တဲ့ခိုင်မြဲစေဖို့တရားဥပဒေစိုးမိုးရေးမရှိလို့မရကြောင်းတရားဥပဒေစိုးမိုးရေးရှိမှသာငြိမ်းချမ်းရေးဟာတည်တဲ့ခိုင်မြဲနိုင်မှာဖြစ်ကြောင်းတရားဥပဒေစိုးမိုးရေးဟာနိုင်ငံတကာနိုင်ငံရဲ့တည်ငြိမ်မှုအေးချမ်းမှုနဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အခြေခံဖြစ်တာကိုအလေးအနက်ပြောကြားလိုကြောင်းဒေါအောင်ဆန်းစုကြည်ကမေကုံးမှထည့်သွင်းပြောကြားခဲ့ပါတယ်။